ကာကွယ်ရေးဝန်ကြီးဌာနရဲ့တာမန်သုံးငွေမှာကြက်တန်6500နဲ့ငွေလုံးငွေရုံးသုံးငွေမှာကြက်တန်4000ရာတို့ကိုရှော့ရွေခွင့်ပြုရန်ဖြစ်သည်။လက်ရှိဘဏ္ဍာနေ့ရဲ့လက်ကျန်တက်တန်လီလာအတွက် ကာကွယ်ရေးဝန်ကြီးဌာနကတောင်းခံထားတဲ့အသုံးစရိတ်တွေကနေကြက်တန်ပေါင်း1000ကျော်ကိုရှော့ချဖို့ပြောင်းစလွတ်တော်မှာဒီကနေ့အတည်ပြုလိုက်ပါတယ်။ပြင်ဆင်အဆိုပြုချက်မှစီစစ်ဖြတ်တောက်တဲ့ကြက်တန်ပေါင်း6500ချောက်ထောင်အပါဝင်ပြည်သူငယ်စဉ်ပူးပေါင်းကော်မတီရဲ့မူလစီစစ်ဖြတ်တောက်ချက်ကြက်တန်ပေါင်း4000ချောက်ရာနဲ့ပေါင်းမယ်ဆိုလို့ရှိရင်ကာကွယ်ရေးဝန်ဌာနကိုကျွန်တော်တို့စီစစ်
ားတဲ့အတုံးစိတ်တွေကနေလွတ်တော်ကစစ်စစ်ဖြတ်တောက်ခဲ့တာလည်းဖြစ်ပါတယ်။စီမံကိန်းဗဏ္ဍာရေးနဲ့စက်မှုဝန်ကြီးဌာနပြီးရင်ကာကွယ်ရေးဝန်ကြီးဌာနကဒုတိယအများဆုံးအတုံးစိတ်ရှော့ချခံရတာပါ။ကာကွယ်ရေးဝန်ကြီးကတော့တမရော့အနေနဲ့နိုင်ငံဗဏ္ဍာကိုဖြုံးနှီးနေတာမရှိဘူးလို့ဒီကနေ့လွတ်တော်မှာပြောခဲ့ပါတယ်။တမရော့အနေနဲ့နိုင်ငံဗဏ္ဍာဖြုံးနှီးခြင်းမရှိပါ။နိုင်ငံတကာတမရော့များမဆိုးထားနေအိမ်နီးချင်းတမရော့များနဲ့နှိုင်းရှင်လေ့လာကြည့်ခြင်းပင်ကွာခြားချက်ကိုကိုယ်စားလှယ်တော်ကြီးများတွေ့ရှိမှာဖြစ်ပါတယ်သူတို့ဘာနိုင်ငံနဲ့နှိုင်းရှင်၍မိမိတို့တမတော်များသားများအာမငယ်စီရန်အတွက်သာအစ်စ်မိအောင်တက်ဆွမ်းသမျှဂျိုးပန်းဆောင်ရွက်လျက်ရှိပါတယ်ကာကွယ်ရေးဝန်ကြီးဌာနအနေနဲ့လက်ကျန်ဗဏ္ဍာနှင့်လေးလအတွက်ဖြစ်ဆက်ဘတ်ဂျက်အဖြစ်တမန်3ဆင့်နဲ့ငွေလုံးငွေရင်3ဆင့်တည်းအတွက်ကြက်တန်းပေါင်း2သိန်းနီးပါးကိုတောင်းခံခဲ့တာပါမြို့သားဒီမိုကရေစီအဖွဲ့ချုပ်ရဲ့ဗိုလ်အလုံးမှုဆောင်အဖွဲ့ဝင်တူလည်းဖြစ်မြန်မာမျိုးနယ်ပြည်သူ့လွတ်တော်အမတ်တူလဲဖြစ်တဲ့ဒေါက်တာမေဝင်းမြင့်ကတော့ကာကွယ်ရေးအသုံးစိတ်စက်တန်ပေါင်း2000ကျော်ကိုရှော့ချဖြတ်တောက်ဖို့မေလ21ရက်နေ့ကပြည်သူ့လွတ်တော်မှအဆိုတင်ခဲ့တာပါဒါပေမဲ့မေလ25ရက်နေ့မှာတော့ဒေါက်တာမေဝင်းမြင့်အပါအဝင်ကာကွယ်ရေးဝန်ကြီးဌာနသစ်ထောက်ချုပ်ယုံကတက်မတော်အရာရှိတွေနဲ့ပြည်သူ့ငွေစင်ပူအောင်ကော်မတီတို့ညှိနှိုင်းချက်အရစက်တန်ပေါင်း1000ကျော်ကိုသာရှော့ချဖို့ဆုံးဖြတ်လိုက်ပြီးဒီကနေ့လွတ်တော်မှာလည်းအဲ့ဒီတိုင်းပဲအတည်ပြုသွားတာဖြစ်ပါတယ်။ကာကွယ်ရေးဝန်ကြီးဌာနက2018ဘဏ္ဍာနှစ်မှာကျပ်ဘီလီယံပေါင်း2900ကျော်၊2018-19ဘဏ္ဍာနှစ်မှာကျပ်ဘီလီယံပေါင်း3100ကျော်နဲ့2019-2020မှာတော့ကျပ်ဘီလီယံပေါင်း3300ကျော်ကိုတောင်းခံခဲ့တာဖြစ်ပြီးနိုင်ငံတော်ဘတ်ဂျက်ရဲ့17%ကျော်ဝန်းကျင်လောက်ကိုတုံးဆွဲခွင့်ရရှိနေတာဖြစ်ပါတယ်ခင်ဗျာ။